ဖတ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ရွှေဖတ်နောက်ဆက်သူပရိသတ်တွေအတွက်စိုက်ပျိုးရေးနဲ့ပတ်သက်တဲ့သတင်းချက်လက်ဤပညာတွေ၊ဗဟုသုတဖြစ်ဖွယ်ရာတွေကိုရွှေဖတ်နဲ့လေယာစိုက်ပျိုးရေးနဲ့ဈေးကွက်သတင်းအချက်အလက်ဖွဲ့ AMIT တို့ရဲ့ပူးပေါင်းစီစဉ်တင်ဆက်မှုအဖြစ်စိုက်ပျိုးပျော်ရွှင်ရွှေပြည်တခွင်းဆိုတဲ့စီစဉ်လေးကိုထုတ်လင်းတင်ဆက်ပေးလိုက်ပါတယ်။ဒီစီစဉ်လေးဟာဆိုရင်အချိန်နဲ့အမျှပြောင်းလဲတိုးတက်နေတဲ့ဉာဏ်နှုံးမြင့်ပညာခေတ်ကြီးထဲမှာအပြိုင်ဆိုင်ထိုးဖောက်မှုတွေအဲ့တော့လုံထုံးလုံကြီးတွေပုံမကောင်းမွန်ကြွယ်ဝလာနိုင်စေမဲ့ရည်ရွယ်ချက်တွေနဲ့မြန်မာနိုင်ငံရဲ့ဒေသအသီးသီးကစိုက်ပျိုးတောင်သူတွေစိုက်ပျိုးရေးနဲ့ပတ်သက်တဲ့လုပ်ငန်းရှင်တွေအတွက်တထောင်တနေရာကနေကူညီအားဖြည့်ပေးသွားမှာပဲဖြစ်ပါတယ်ရှင်စိုက်ပျိုးပျော်ရွှင်ရွှေပြည်တခွင်ဒီစီစဉ်ကနေရာသီပေါ်တီးနှံ့တွေအတွက်စိုက်ပျိုးသူတွေကိုယ်တိုင်တွေ့ကြုံရမယ့်အခက်အခဲတွေကိုကွင်းစင်းလေးလာမေးမြန်းရင်တစ်ဆက်တည်းမှာပဲတီးနှံ့တွေအလိုက်သက်ဆိုင်ရာပညာရှင်တွေရဲ့သုံးသပ်ချက်တွေဖြည့်ရှင်းနည်းတွေကိုပါရွေးချယ်တင်ပြပေးသွားမှာပဲဖြစ်ပါတယ်။အခုလည်းလက်တလုံးရရှိထားတဲ့စိုက်ပျိုးတီးနှံ့တွေရဲ့ဈေးကွက်သတင်းအချက်အလက်တွေကိုတစားရုရွှေဖန်ကကိုအောင်မျိုးမင်းနဲ့မေချစ်လွန်တာတို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဖေဖော်ဝါရီလပထမအပတ်မှာဖြစ်ပေါ်ခဲ့တဲ့တီးနှံ့ဈေးကွက်အခြေအနေတွေကတော့ဖေဖော်ဝါရီလဆန်းပိုင်းတရက်နေ့ကနေ၈ရက်နေ့ထိနှံ့ဈေးနှုန်းတွေဟာအရင်လထက်တအိတ်ကိုငွေကျပ်သောင်းနီးပါးတက်လာခဲ့ရလို့ပဲမျိုးစုံနဲ့နှန်းကုန်တယ်များအသင်းပဲမျိုးစုံနဲ့နှန်းကုန်တယ်များအသင်းထံကနေသတင်းရရှိပါရတယ်။အခုချိန်ဟာစောင်းနှန်းကုန်ကန်နီးဖြစ်လို့ပြည်ပကအဝယ်များလာတယ်ဖြစ်တဲ့အတွက်အခုလိုဈေးတက်လာခြင်းဖြစ်တယ်လို့ပဲမျိုးစုံနဲ့နှန်းကုန်တယ်များအသင်းဒုဥက္ကဋ္ဌဦးဆိုင်ဗညာကပြောပါတယ်။နှံ့ဈေးနှုန်းဟာပုံမှန်အားဖြင့်ဇန်နဝါရီပထမအပတ်မှာဈေးတက်လေရှိပါတယ်။ဒါကြောင့်အရင်နှစ်တွေနဲ့နှိုင်းယှဉ်ရင်ဒီနှံ့ဈေးတက်တာဟာနောက်ကျရလို့ဆိုပါတယ်။နှံ့တွေကိုတရုတ်နိုင်ငံကအများဆုံးဝယ်ယူတာဖြစ်ပြီးတော့ဂျပန်၊ကိုရီးယားနဲ့အိန္ဒိယတို့ကလည်းဝယ်ယူနေပါတယ်။နှံ့နဲ့စမုန်နှံ့ကတော့အရင်အပတ်မှာတအိတ်ကို13,000ကျပ်ကနေ13,500ကျပ်အထိနှံ့ညူဟာ9,300ကျပ်ကနေ12,000ကျပ်ပန်းနှံ့က13,000ကနေ9,000ကျပ်နှံ့ဖြူဟာ8,000 ခွဲကနေ 9,500 ကျပ်နှမ်းနဲ့နှမ်းကတော့ 13,000 ခွဲကနေ 13,600 ခွဲအထိတအိတ်ကိုကျပ်10,000နီးပါးအထိတက်လာခဲ့ပါတယ်2015-2016 ဘန်နာရီ20လအတွင်းမပဲတန်ချိန်4သိန်းခန့်သာထွက်ရှိတယ်လို့မြန်မာနိုင်ငံပဲမျိုးစုံနဲ့နှမ်းကုန်သက်များအသင်းကနေသတင်းရရှိပါရယ်ရှာတီဥရုကြောင့်အထွတ်နှုန်းရောခဲ့တာဖြစ်ပြီးပဲစင်းကုန်ကိုတန်ချိန်3သိန်းခွဲနဲ့ပဲဒီစိမ့်လဲတန်ချိန်3သိန်းခန့်သာထွက်ရှိခဲ့တယ်လို့သိရပါဗျ။2014ခုနှစ်တုန်းကတော့မပဲတန်ချိန်5သိန်းကျော်ထွက်ရှိခဲ့ပါဗျ။တန်ချိန်ရော့နေသွားတာရှိပေမဲ့ပို့ကုန်ဈေးနှုန်းဟာစံချိန်တင်ဈေးရရှိခဲ့တယ်လို့မြန်မာနိုင်ငံပဲမျိုးစုံနဲ့နှမ်းကုန်သည်များအသင်းအတွင်းရေးမှူးဦးမင်ဦးကပြောပြခဲ့ပါဗျ။မြန်မာနိုင်ငံပဲမျိုးစုံနဲ့နှမ်းကုန်သည်များအသင်းအတွင်းရေးမှူးကိုမင်းကိုဦးကပြောပါဗျ။မပဲဆိုင်တောင်သူများများပြားလာတဲ့အတွက်2019ခုနှစ်မှာတော့ပဲအထွက်တိုးမယ်လို့ခန့်မှန်းထားကြောင်းကိုမင်းကိုဦးကပြောပါရယ်ကြည်ပတင်ပို့မှုတန်ချိန်ရောင်းနေခဲ့ပေမဲ့ဈေးနှုန်းမြင့်တက်ခဲ့တဲ့အတွက်မပဲနဲ့ပဲဒီစိန်တို့ရဲ့ပို့ကုန်ရောင်းငွေဒေါ်လာ600အထိရရှိခဲ့တယ်လို့စီးပွားရေးနဲ့ကုတန်ရောင်းဝယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါရယ်မြမကော်ဖီကိုအမေရိကဈေးကွက်မှာတင်ပို့ရောင်းချနိုင်မှုဒီလ20ရက်နေ့မှာ American Coffee အသင်းရဲ့ကုန်တယ်တွေနဲ့တွဲဆုံဆွေးနွေးသွားမယ်လို့မြန်မာနိုင်ငံ Coffee အသင်းကပြောပါတယ်။ American Coffee အသင်းရဲ့ကုန်တယ်တွေနဲ့ပညာရှင်တွေသူတို့ရဲ့မြန်မာနိုင်ငံခီးစဉ်အတွင်းရှမ်းပြည်နယ်က Coffee ဆိုင်ခင်းတွေအထိတွားရောက်ပြီးတော့ Coffee အရေးသေးစစ်ဆေးတာတွေပြုလုပ်မဲ့အစီအစဉ်တွေရှိကြောင်းလဲမြန်မာနိုင်ငံ Coffee အသင်းဒုဥက္ကဋ္ဌဦးဆိုင်ဝမ်မန်းကိုပြောပါတယ်။ America ဈေးကွက်ဟာ Coffee အရေးသေးကောင်းရင်အခြားပြည်ပဈေးကွက်တွေထက်ကော်ဖီဈေးနှုန်းပိုရရလို့လည်းသူကဆိုပါတယ်။ဒါပေမဲ့မြမကော်ဖီကအရေးသေးပိုင်းလိုအပ်ချက်တွေရှိနေတဲ့အတွက်အနည်းငယ်သာတင်ပို့နိုင်သေးရဲ့လို့ဦးဆိုင်ဝမ်မိုင်းကပြောပါတယ်။လက်ရှိမြမကော်ဖီတန်ကိုအမေရိကန်ဒေါ်လာ3,800ကနေ4,000ခန့်နဲ့အမေရိကန်၊ကိုရီးယား၊ဂျပန်နဲ့ထိုင်းနိုင်ငံတွေကိုတင်ပို့နေပါတယ်။မြမနိုင်ငံမှာတစ်နှစ်ကိုကော်ဖီတန်ချိန်9,000ဝန်းကျင်ခန့်ထွက်ရှိပြီးတော့90ရာခိုင်နှုန်းလောက်ကိုပြည်ပကိုတင်ပို့နေတာပဲဖြစ်တယ်လို့မြမနိုင်ငံကော်ဖီအသင်းကပြောပါတယ်။ပရင်းအောင်ကုန်းတဲ့ဈေးကွက်မှာပုံမှန်ဝင်ရောက်လာတဲ့ကျပ်တုန်ီတွေကမြစ်သားကျပ်တုန်ီထဝက်ကျော်ဝင်ရောက်နေပြီးအယောင်းဝယ်တွက်နေတယ်လို့ပရင်းအောင်ပွဲရုံကျပ်တုန်ကုန်းတဲ့တွေကပြောပါတယ်။မြစ်သားကျပ်တုန်ီကအလုံးလာတာပြင်အိမ်ရှင်မတွေကြိုက်နှစ်သက်မှုအများဆုံးကျပ်တုန်ီလည်းဖြစ်ပါတယ်။ဈေးနှုန်းအနေနဲ့ကျပ်တုန်ီရှယ်တစ်ပိတ်တာကိုကျပ်900နဲ့800ကျပ်ကြားမှအယောင်းဝယ်ဖြစ်နေပါတယ်။ပရင်းအောင်ကုန်းစီတိုင်းမှာတော့စိတ်ဖြူ
Tang Dwin, Shwe Bo, Mien Chen, Sin Piu Chun, Nye Ta Di Ta Thwa Shi Ye, Jatun Ni Ka, Tan Ni U Ka Si Ye, Na San Nga Si Ne, Tong Se Si Cha, Pong Man Wiyao Ni Ba Re. Bishin Aung Kong Si Tai Nga, Pi Rin Jatun Ni Re U, Le Shi Pao Si Tai, Si Tai Ni Yao Ni Ya Phi Pi, Si In Ni Ne, A Shang Wai Pong Man Phi Ni Re Lu Le, Jatun Pue Yung Ni Ya Ni Ti Ya Wa Re. Jatun Ni Ha, Pi Ge Re Ni Nova Ma Ne, Di Sa Ma La Ri Ga, Jatun Thai Sa, Da Pai Ta U, ตองหนองเตียง50เจ็ดเชลัดไปตาอู2650เจ็ดที่พีรินเจตนีซีกว่ามามัจจงซะปูซีเมียนซงเนี่ยอะช้างเวผิดเคราวาพีรินซีกว่าอื่นเจตนีอติเตฮะแมชลาเนี่ยโนวามาลาริมาวนยอกลาลิชิยาเลผิดไปใส่เปียวเปียวชวยชวยดีตะควิน Coffee ตอกใต้เมียวล้วนนี่เม Coffee ตะคั่วเนี่ยไอ้เป็ดเหี่ยวမျိုးฉะนี่อิจิยกูหาเมล็ดแท้อ่ะกาแฟคั่วเล่ป่ะซ่าเนี่ยตะชิ้นนี่กระจายริเดมาป่าเด้กาแฟตะคั่วเนี่ยอาจารย์ก็ยูชินล้นနေနိုင်มาเลยชวยรู้ยิถ้าใบแม้จม้ารู้แล็ดแท้โหยောက်ลาเด้กาแฟตะคั่วเนี่ยยาซวนหาขยี้หมายมองยาซวนกูอะคักแค้บ้องยาซวนเนี่ยဖြတ်တန်းပြီးมายောက်ရှိလာခဲ့တာပါ ဒီတော့ကော်ဖီတစ်ခွက်ကိုတောင်းရင်ကော်ဖီပင်တွေကော်ဖီအသီးတွေရဲ့အကြောင်းကိုတင်စားတဲ့အတူရွှေတို့လည်းနားထောင်ကြည့်ကြကြလိမ့်မယ်လို့ပြောလင်ပါတယ်ရှင်အခုတစ်ခါမှာတော့လေယာဉ်စိုက်ပျိုးရေးနဲ့ဈေးကွက်သတင်းအချက်အလက်ဖွင့် AMID ကသတင်းနောက်ကိုဖြိုးလွှင့်အောင်ကကော်ဖီကင်းတွေတဲ့အကြောင်းတွားရောက်တွေ့ဆုံမေးမြန်းပေးထားတဲ့ဒေသခံတချို့ရဲ့စကားသံလေးတွေကိုဝေမျှပေးခြင်းပါတယ်ရှင် ချမ်းရည်တောင်ပေါ်စောင်းရာသီကကျွန်တော်ဝှထားတဲ့နွေးတွေကိုစိန်ခေါ်လို့နေပါတယ်ဒီချိန်မှာကော်ဖီလေးတစ်ခွက်သာရှိခဲ့မယ်ဆိုရင်တော့တိတ်ကိုပြီးပြည့်စုံတဲ့မနက်ခင်းလေးဖြစ်သွားမှာပါအခုကျွန်တော်လက်ထဲမှာကော်ဖီကွက်လေးမရှိပေမဲ့ကော်ဖီဖြစ်လာဖို့ကြိုးပမ်းနေတဲ့သူတွေကတော့ကျွန်တော်ရှေ့မှာရှိနေပါတယ် ကော်ဖီစိုက်ခင်းထဲမှာလူလက်ပိုင်းရွယ်အမျိုးသမီးတွေနဲ့အမျိုးသားတွေဟာကော်ဖီသီးတွေကိုခုစုပ်ပြီးတော့ကျောမှာလွှဲထားတဲ့ပလိုင်းလေးတွေကိုတရားတော်နဲ့ထိုင်အလုပ်ရှုပ်နေကြပါတယ် ဒီဒေသမှာကော်ဖီပင်တွေကကော်ဖီသီးတွေကိုဘယ်လိုအနေထားမှာခုစွတ်ကြရလဲဆိုတာကိုလေ့လာဖို့ကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်အခုချိန်ကဒီဒေသမှာကော်ဖီသီးရင်းမဲ့စခူးချိန်ဖြစ်နေတာမို့အရေးအသွေးမီဈေးကောင်းရမယ်ကော်ဖီတွေဖြစ်အောင်ဘယ်လိုတွေခုစွတ်နေတယ်ဆိုတာကိုအခုကျွန်တော်ရောက်နေတဲ့ကော်ဖီစိုက်ခင်းတွေထဲမှာကော်ဖီခူးနေတဲ့ဒေသခံအမျိုးသမီးရှုပ်ကိုမေးကြည့်ပါအောင်မယ်ဟုတ
ောင်းသိခိုးပါတယ်ရှင်။အော်အဲ့လိုအရင်တော့အဲ့လိုခိုးတဲ့အခါမှာဘယ်လောက်လောက်ရလဲဗျ။အရင်တောင်းရခင်အများအရာတော့ဒီဈေးနှုန်းကြတာရောအဲ့လိုခိုးတာကြတော့ဘယ်လိုရလဲ။ပွာရှားမှုရှိလားဗျ။ဈေးနှုန်းကတော့ဟိုကစပိုက်ကောထုံးတရားဆိုရပါတယ်ရှင်။တလုံးချင်းခွင့်ရောမမတို့အပီရဲ့တဲ့ကြဘယ်လောက်လောက်ရလဲ။နည်းသွားလားဗော။ဒီနေ့ဆက်ဟောရရှင်မတို့အနေနဲ့ကြတော့တလုံးချင်းခူရာနဲ့ဒီလိုပြုတ်ပြီးတော့အဲ့လိုမျိုးတက်ခူရာကအရေးသေးအနေနဲ့ဘယ်ဟာပူကောင်းလဲဆိုတော့အဲ့လိုမျိုးတော့သိကြလားတလုံးချင်းခူဟာအပင်လည်းနာပေးလာတယ်ကော်ဖီပင်ကနေအသီးသီးပို့စားဆိုင်တဲ့အချိန်ကနေ၃နှစ်နေပါဆောင်းရပါတယ်ဒီဒေသမှာသူတို့ခေါ်ချယ်ရီသီးလို့ခေါ်တဲ့ကော်ဖီသီးခူးဆွတ်မှုကမီယိုဖလာခူးတဲ့ပုံစံကနေပြောင်းလဲခူးဆွတ်လာကြတယ်လို့လည်းသိရပါတယ်ဒေသခံတောင်သူတွေကြားမှာကော်ဖီစိုက်ပျိုးရေးနဲ့ပတ်သက်လို့2010နောက်ပိုင်းကနေစိတ်ဝင်စားရှိလာတယ်လို့တောင်သူများစုကပြောကြပါတယ်။ဒေသခံတွေအနေနဲ့အရင်ကဘိုးဘွားတွေရဲ့မီယိုဖလာကော်ဖီစိုက်ပျိုးခုဆွနေတဲ့အတိုင်းလုပ်နေရတဲ့အတွက်အခက်အခဲတွေကြုံတွေ့နေရပုံကိုကော်ဖီစိုက်ပျိုးသူကိုမောင်မွေးကလည်းကော်ဖီသီးတွေခုဆွရင်အခုလိုရှင်းပြပါတယ်။စိုက်တဲ့အခါမှာကျတို့အဲ့ဒီတိုင်းကနည်းပညာလည်းမရှိတဲ့အတွက်ကျတို့အတော်ဒီပေါ်မြေပေါ်ကြားရင်ပြီးရော့ဒီလိုပဲမီယိုဖလာအရင်တော့ကကျတို့အဖိုးဘွားတွေစိုက်ခဲ့တဲ့အတိုင်းပဲကျတို့မြင်တဲ့အတိုင်းပဲဒီတိုင်းစိုက်ခဲ့တယ်။နည်းပညာမသိတော့ဟိုတော့ဟိုခူးတဲ့အခါမှာလည်းကျတို့ကနည်းစနစ်မသိတဲ့အခါကျတော့ဒီလိုပဲဒီအကင်ရောဒီအညာရောအားလုံးပေါင်ဆွဲခူးတဲ့အခါမှာဗာဆူးကျူးခံစားရလဲဆိုရင်ဒီအကင်မှာတန်ရရွားတဲ့အတွက်ဒီဖို့အာမပြူဖက်နဲ့အကင်ချော့လေးတွေတွေ့ရတယ်ပေါ့အဲ့ဒီမှာဆူးကျူးကျော်တွေ့ရတယ်ကျတို့တော့ဒီကော်ဖီစိုက်တဲ့အခါမှာတော့တော်တော်လေးကိုဒီခူးစုတဲ့ခါမှာရောစိုက်တဲ့ခါမှာရောကျတော်လေးတော်တော်စဉ်းစားရတာပေါ့
Lu sin sa ale cho ko bi sai de kha ma cho yin nong a le be pho pho yu sai a tai di tai be sai khe sai khe. Lo khu de kha ma le yin nong a cho a pho pho de khu pya de a tai di o pin ho pi khu de di a nya le pa wang khu de kha ma cho a pin le na de a di ma so ju cho tui ya de. မြန်မာနိုင်ငံမှာ Arabica Coffee ပြည်တွင်းကကုန်းမြင့် Coffee ကိုအများဆုံးစိုက်ပျိုးနေတာဖြစ်ပါတယ်။ Coffee စိုက်ခင်းတွေကိုရှမ်းပြည်နယ်တောင်ပိုင်းရွာငံမြို့နယ်မန္တလေးတိုင်းပြူးလင်မြို့နယ်နဲ့မိုးကုတ်မြို့နယ်တို့မှာစိုက်ပျိုးသလိုရှမ်းပြည်နယ်မှာလည်းအနည်းငယ်စိုက်ပျိုးကြပါတယ်။လက်ရှိပင်လယ်ရေမြင့်နယ်ပြင်အထက်ပေ4200ကျော်အမြင့်မှာစိုက်ပျိုးထားတဲ့မြသီရီရွာကအစုအဖွဲ့ပိုင်း Coffee စိုက်ခင်းနဲ့ Coffee စိုက်တောင်သူငယ်တွေကိုအစိုးရမဟုတ်တဲ့အဖွဲ့အစည်းတစ်ခုကစိုက်ပျိုးရေးနဲ့ဤပညာလိုအပ်မှုတွေပေးလာတဲ့အခါမှာတော့ဒါဖို့အေးတုံးက Coffee ပင်အမြင်လည်းမြင်တယ်အငင်းခူးရတယ်လေခေတော့အဲ့တော့ကအစရောပြုတ်ထဲတယ်ပြုတ်ထဲပြုတ်ထဲခူးတယ်အများရတယ်အဲ့တော့ကလေအဲ့တော့တင်တန်းလေးလက်ပေးထားတော့ဒီလုံးစီပဲခူးတော့တနေမှာဒေးပြင်ငါပြေတော့ပဲရတယ်လေကိုင်းနေမနာရဘူးပေါ့နာတော့ဟာဒီတော့ကကိုင်းနေနာတယ်ကိုကကိုင်းမနာတော့ဘူးပိန်လေကုန်းနေအစည်းအညံ့နေရမှလည်းအပွင့်နဲ့ပြန့်ဝင်လာနိုင်တယ်နောက်ထပ်တောင်တူတူဖြစ်တဲ့ကိုစော်လင်းထက်ကလည်းသူလေ့လာမိတဲ့ coffee ခူးစွန်းနီးနဲ့ coffee ဂိုင်းပြင်တဲ့နီးကိုအခုလိုမျှဝေပါတယ်2014ရဲ့နောက်ပိုင်းမှာခု2015ဆိုရင်တော့ပို့ပြီးတော့နည်းနည်းတိလာတဲ့အချက်တွေကရှိလာတယ်ကော်ဖီကိုကိုင်းပြင်တဲ့စနင်းလေးပြီးလို့ရှိရင်ကော်ဖီခုဆွတဲ့စနင်းလေးချယ်ရီသီးတကယ်ဝင်းမဲ့နေတဲ့မျိုးဤနေတဲ့ချယ်ရီသီးပဲခုဆွရမယ်ဆိုတဲ့စနင်းလေးပြီးလို့ရှိရင်ကိုင်းပြင်တဲ့စနင်းမှာလည်းပဲကျွန်တော်ခိုးပြီးတဲ့ချိန်မှာဒေတာတစ်ခုနဲ့တစ်ခုတော့မတူဘူးပေါ့ဗျာကိုင်းပြင်တဲ့ချိန်မှာတော့ဘာလို့ဥပမာပြကျွန်တော်တို့ဆိုရင်အေးတဲ့ဒေတာဖြစ်တဲ့အတွက်နည်းနည်းနောက်ကြမယ်ပူတဲ့ဒေတာဆိုလို့ရှိရင်နည်းနည်းစောမယ်ဘာကြောင့်လဲဆိုတော့တီးခုဆွပြီးတဲ့ချိန်မှာကျွန်တော်ကခိုင်းချောက်လေးညှပ်ပေးရတယ်ပြီးလို့ရှိရင်ခေါင်းနှိမ်ပေးရတယ်ခေါင်းနှိမ်ခြင်းအဖြစ်ကျွန်တော်ကဒီအာဟာရတွေကိုကျွေးမဲ့အာဟာရဆိုရင်လည်းပဲဟိုအလားအသာမဖြစ်ဘဲနဲ့လိုတဲ့ခိုင်းလေးတွေကိုဖြာထွက်နိုင်အောင်ကျွန်တော်ကပြန်ပြီးတော့ဟိုကလောက်ရတယ်အဲမှာနောက်နှင်းအတိအသဖို့ပဲသူကအားပြန်ပေးတယ်ပြီးခိုင်းချောက်တွေညှပ်တဲ့ခါမှာလည်းအခုနှင်းညှပ်ထားတဲ့ခိုင်းချောက်ရဲ့နေရာမှာတက်ပွားတယ်ပွားလာတာရှိတယ်ပြီးတော့ခေါင်းနှိမ်တဲ့နေရာမှာအတဲ့တွေပြန်ထွက်လာတာရှိတယ်အဲ့ဒါမျိုးကိုကျွန်တော်တို့မေဂျွန်ဂျူလိုက်မှာပြန်ပြီးတော့ညှပ်ပေးရတယ်ပြီးလို့ရှိရင်အသီးအမ်ရှိတော့တဲ့အကိုင်းလေးပေါ့နော်ကျွန်တော်တို့ကကက်ခါလဲဒီပင်ဟာဒီကိုင်းဟာအတိမသိနိုင်တော့ဘူးလာမယ်နှင်းဆိုရှင်ကျွန်တော်အဲ့ဒါဖြတ်ပြလိုက်ဖြတ်ပြလိုက်တဲ့ခါကျတော့ तू ကအာဟာရတွေဟိုသူတွေမဖြုံးပြီးတော့ဘူးပေါ့ဗျာကျွန်တော်အခုရောက်ရှိနေတဲ့မြားစီကြီးကြီးရလေးကဒေသခံကော်ဖီတောင်သူတွေအနေနဲ့သူတို့ဒေသကထွက်ရှိလာတဲ့ကော်ဖီတွေကိုစံချိန်မီကမ္ဘာအဆင့်တန်းဝင်ကော်ဖီဇိတ်တွေဖြစ်နိုင်ငံတကာကိုတင်ပို့နိုင်ဖို့စိတ်အားထက်သန်နေတာကိုမြင်တွေ့နေရပါတယ်သူတို့ရဲ့ဆန္ဒတွေအကောင်အထည်ဖော်လာဖို့ကတော့လမ်းမဆက်သွယ်ရေးခက်ခဲတွေမှန်ကန်တဲ့ဤပညာပံ့ပိုးမှုတွေတော့လိုအပ်နေသေးတယ်ဆိုတာကိုတင်ပြလိုက်ရပါတယ်ခင်ဗျာကနာယခီးသွားအရက်ကုံတွေရဲ့ကလပ်အုပ်တွေစတွေ့ခဲ့တဲ့ coffee Paris မြို့ရှောင်းစီလီစီလမ်းမရဲ့ညနေခင်းကော်ဖီတွေရစလို့အခုနီးပညာတွေနဲ့အကောင်းဆုံးမွမ်းမံထားတဲ့တန်ရှင်းလက်ဆက်ပြီးအနံ့ရတာနဲ့ပြည့်စုံတဲ့ကော်ဖီတစ်ခွက်ဟာအကောင်းဆုံးမျိုးစိတ်တစ်ခုအနေနဲ့ရရှိနိုင်ပါတယ်။ဒါကြောင့်သင်္ဇာတို့ရွှေဒေသအသီးသီးကတောင်သူတွေကော်ဖီနဲ့ပတ်သက်တဲ့နီးစနစ်တွေကိုပုံမိုလေ့လာသိရှိနိုင်စေဖို့အတွက်ကော်ဖီစိုက်ပျိုးရေးနီးစနစ်တွေကိုပညာပေးနေတဲ့ Winrock International ရဲ့အဖွဲ့ရဲ့ Coffee Program Officer ဦးကုကိုဝင်းကိုလေယာစိုက်ပျိုးရေးနဲ့ဈေးကွက်သတင်းအချက်အလက်ဖွဲ့ AMID ကတည်င်းတော့ကိုရဲလင်းထက်ကအခုလိုပဲတွေးဆမေးမြန်းပေးထားပါရရှင်။ကော်ဖီဆိုင်တောင်သူတွေအနေနဲ့အရေးသေးကောင်းမွန်တဲ့ကော်ဖီတွေဖြစ်အောင်ဘယ်လိုတွေလှုပ်ဆောင်သင့်တယ်ဆိုတာကိုရှင်းပြပေးပါဦးခင်ဗျာ။ကော်ဖီဒီကိုရွေးချယ်ဖို့လို့ဒီလိုဒီကော်ဖီဒီရဲ့တန့်သင့်မှုကလည်းအနည်းဆုံး95ရာခိုင်နှုန်းရှိဖို့လိုပါတယ်။ကော်ဖီဒီထဲမှာတခြားမလိုလားအပ်တဲ့အမိုက်တရိုက်တွေပါဝင်နေလို့မရပါဘူး။ခုစပီရရှိလာတဲ့ကော်ဖီသို့မဟုတ်ဝယ်ယူရရှိလာတဲ့ကော်ဖီသီးမဲ့တွေကိုအချောင်နည်းနဲ့ပြုလုပ်မယ်ဆိုလို့ရှင်ပထမဦးစွာရေဖြည့်ထားတဲ့ပုံသို့မဟုတ်ကန်တွင်းတွေကိုထည့်ပြီးလို့ရှင်ကော်ဖီသီးတွေကိုထည့်လိုက်မယ်။ထည့်ပြီးလို့ရှင်ဂျီဘော်သီးတွေကိုဖယ်ထုတ်လိုက်မယ်။ဂျီဘော်သီးတွေကိုဖယ်ထုတ်လိုက်ခြင်းအပြင်နံပါတ်1အချက်ကပြပြဝဝမဖုံမျိုးတဲ့ကော်ဖီတွေလည်းဖြစ်နိုင်တယ်။ပိုးကိုက်နေတဲ့ကော်ဖီတွေလည်းဖြစ်နိုင်တယ်။ဒီလိုဟာမျိုးတွေကိုဖယ်ထုတ်လိုက်နိုင်တယ်။နောက်တစ်ချက်ကကော်ဖီသီးခူးစတဲ့အချိန်ကနေစပြီးတောင်သူကတည်ယူပို့ဆောင်တဲ့အချိန်တစ်လျှောက်လုံးမှာကော်ဖီသီးကတခြားအမိုက်တရိုက်တွေဖုံနေနဲ့မြစ်ပီနေနိုင်တယ်။ဒါကိုလည်းစီကြောတန့်စင်ပြီးသားဖြစ်သွားမယ်။ဒီလိုခူးစလာတဲ့ဟာတွေကိုရေထဲမထည့်ဘဲနဲ့ဂျီဘော်သီးမဖယ်ဘဲနဲ့တခါလေတောင်သူကအရင်လေးထားတိုင်းမြေကြီးပေါ်မှာတန်လှမ်းလိုက်မယ်။ခါပေါ်မှာတက်လှမ်းလိုက်မယ်ဆိုလို့ရှိရင်အချင်းပေါက်မှုကတစ်ခုနဲ့တစ်ခုကမတူညီဘဲနဲ့တချို့ကစပြီးအချင်းပေါက်လွန်နေပြီတချို့ကအခုမှစပြီးအချင်းပေါက်တယ်ဆိုတဲ့အမျိုးဖြစ်တဲ့အတွက်အရည်သွေးတွေကရောရှက်မှုဖြစ်သွားနိုင်ပါတယ်။ရေထဲကိုထည့်လိုက်ခြင်းအပြင်သူတို့ရဲ့အပူချိန်ကိုလည်းတသက်မထက်ပြန်တက်မှတ်လိုက်လို့သူတို့ရဲ့အချင်းပေါက်လုပ်ငန်းစဉ်တန်ရှင်းလုပ်တဲ့လုပ်ငန်းစဉ်အကုန်လုံးကလည်းတနည်းညာလည်းတက်မှတ်လိုက်တာဖြစ်သွားတဲ့အတွက်ရေပေါ်သီးဖယ်တဲ့လုပ်ငန်းစဉ်ကအရင်ရေးကြည့်ပါလေ။ရေပေါ်သီးဖယ်ပြီးသွားလို့ရှိရင်ဂျီဂျီကိုစစ်သွန်ပြီးလို့ရှိရင်ကန်အတွင်းမှာအောက်ခြေမှာမြုပ်နေတဲ့ကော်ဖီသီးမဲ့တွေကိုစင်ပေါ်မှာအချောက်လန်းရပါမယ်။အချောက်လန်းတဲ့နေရာမှာလည်းဒူးအထူကြီးလန်းလို့ရှိရင်6ဖို့အတွက်ပုံမူပြီးတော့အချိန်ကြာသလို3ပိတ်ပက်လေမှာ9ပိတ်တာလောက်ပဲလှမ်းမယ်ဆိုလို့ရှိရင်ဒါ6သိမ့်မှုကိုညင်ညာသေးတယ်
dilo apa sih, ini tu pemu bi kau mandi lepo. Tang tu dia mah, miu pelalak kandar eh, kopi cek kue dah eh, cakap kamu ni sendiri apa lu risi pada le? Kopi yo, lomjau orang kena nasi de, mau ni tahu bi kunci nasi de, seni kunci nasi de. Tengah lesi kebab mah tholu ni kopi de, garo lomjau ni ni tholu lu ya de, seni kunci lu ya de, mau ni tahu ni hamil garo, dah lomah. Xiang Jian me lom yoga, bapak lu lesu lo, mau ni tahu ni cina pih, kopi zaini ya, cuci doa ni ne. ไปตัวไหนเนี่ยเส้นเนี่ยคนชุ่มเมื่อรู้เชียงกาแฟดีเมนเนี่ยดูสักการณ์นี้ถ้าเส้นยิ่งเทวิลูเชียงคนชุ่มยาบ้างไหมคนชุ่มสักกูเชนี่เรียนยามาถ้าตัวจริงรู้เชียงเลยกาแฟจะจูจีพิลานายเนี่ยถ้าตัวเจริญรู้เชียงเลยกาแฟคนชุ่มได้บ้างไหมไม่จบแค่เนี่ยตีเมริเป็นทัวร์ลานายเนี่ยแล้วเจริญเจริญเชียงยาแค่เดียวมากาแฟเจริญจริงรู้กาแฟเจริญจูจีมีอะไรได้สายเนี่ยเนี่ยเจริญทับอีกแล้วกาแฟเจริญคนชุ่มได้บ้างไหมตีเมทัวร์ลานายก
Yabu, Palu, Nisan Nidin, and Losang Ten, and Surabi of Yabi Bounce, yeah? Tune me out, because I told the coffee Yibia, Kamu, Ninabu Sui, coffee the Kusu Chenga Savi, a Chow Lanyan Bison at Senti, a Chow Nia Toda, a Kaundone Konjari at the Dadum Chete. Down the Rin in Roshima Shide, Waru, Tidu, don't you really, a Chow Lanyan Disalu Yare, coffee Tolo Deniama, a Sunina Tolo di Pisi, a Chow Nina Tolo di Pisi. No Muloma, Azaja Anijati Shijari, a Chow Nia Tolo Mesui. Sekiranya ni, acara silu acara di sosial media pelu, siwa ini ni, sosamu neh le, acuanya jauh putih jari. Taja, tahun ini wo, kopi acau ni ni terlalu, tak tuan jem sebab. Saya cuba cuci, cuci dulu. Kopi go, moga, nangco, diulur, yangan, tangguh masa cuci wale, lahir ma, jiran sega, kopi ati mego, terbaik tak jadi ama siang aze siwale, kopi asan datangu, tungsa kuda ma, tain lese ti siwale. Coffee go, Tio Nangan, Thai Nangan go, a tika ta tempo nijim chipari. Meneka me la maro, Nima Nangan coffee at tema usabi. Nima patama zondo, coffee ye tui a gap yap jang with the ego, chimpa bigavari. Shanti ta manga, coffee site down to Mary a barway. Piulu and yoga, siwa chip coffee site yue chanurega. Natal sanga kune a drain, shaitain tare, Namuna coffee rego, American and New Zealand a gap yadri, laya umabigera le chipari. Kebab kopi way itu mian apa kali? Di Februari lah nasib apa lama? Turun ya pertama usum ni mana yang kisah apa? Ni mana kopi pipa pogo pernah je si mesigo layak agak pernah pipari? Ni mana kopi Arabica ye duga? Atu dah wen kopi ye dua senjeng pernah naja? Atu dah wen seno yang lah naji si barai? Kopi ye dua agak pernah jemui go? Aku ni terima le. Tambah jemba bu si le luti abi. Lama kopi ye dua agak pernah jemui ye nasib dua yang lah apa? Kebab kopi way itu mian ye? Ni mana kopi bo? Seorang zaman dulu lah me lah lari si ni barai sih? Saya cuba biar sih, sih di tu kan. ช่วยประเดี๋ยวนี้ดีจะไปเย่กาแฟเนี่ยประเทศเช่นแล้วด้วยกันเย่ด้วยมีกบ้าสีกว่าเวงกาแฟเช่นอะไรสีบัวด้วยกุ้งเส้นด้วยส่งเต็มเสบียทาจิมพิตาเจ้าช่วยที่ตาดีดีมาตั้งดูเนี่ยด้วยเท้ากุ้งเช่นอะไรไม่รู้มีอะไรมาเลยแล้วแท้เต็มเสบียวเมจ้าอย่างรู้เลยช่วยประเดี๋ยวด้วยมาตั้งเสียเส้นเวงสามพยายามเนี่ยเนี่ยมาในเงี้ยแต่ด้วยจอบเช่นเดียวใส่เบียวยังแกน่ากูแต่จะอาเป็นปูเป็นไหนไม่ยืดจะด้วยเนี่ย ใส่เบี้ยวเปียกชวนชวนดีตะเคียนซีเซนเลียนี่สั่นแล้วทุเรียนเต็มใส่ไปตัวมาเว็บที่บ้านเลยใช่อาเป็นน่าจะเนื้อดูชวนประเดี๋ยวเนี่ยอาลงกูเจสุอัตุเวตินชีบ้านเลยใช่